ဟယ်လိုမဲမင်္ဂလာပါယခုဆွေးနွေးတင်ပြမယ့်အကြောင်းအရာကတော့တရားစွဲဆိုခြင်းတရားစီရင်ခြင်းဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီတရားစွဲဆိုခြင်းတရားစီရင်ခြင်းဆိုတဲ့အကြောင်းအရာကတော့အရင်ပိုင်းမှာဆွေးနွေးသွားခဲ့တဲ့အခုပြောင်းကာလတရားမျှတမှုဖော်ဆောင်ရေးလုပ်ငန်းစဉ်တွေကတစ်ခုပဲဖြစ်ပါတယ်အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့ဆွေးနွေးတင်ပြခြင်းလည်းဖြစ်ပါတယ်ဒီတရားစွဲဆိုခြင်းတရားစီရင်ခြင်းဆိုတာကဒီအားလုံးဟာကျွလွန်ခဲ့တဲ့ရာဇဝင်မှုအတွက်အပြစ်ပေးခံရမယ်ဆိုတဲ့အချက်ပေါ်မှာအခြေခံထားပါတယ်ဒီကျွလွန်ခဲ့တဲ့သူနဲ့သူ့ရဲ့အပေါင်းပါတွေကိုဆုံးဖြတ်မှုပေးမဲ့သူရှေ့ကိုခေါ်လာပြီးရဲ့နောက်အဲ့သူကြီးရဲ့အပြစ်တွေနဲ့တရားမပြစ်တယ်တွေကိုဆုံးဖြတ်ဖို့အတွက်ပဲဖြစ်ပါတယ်ဘာကြောင့်ဒီတရားစွပ်စုံမှုတရားစီရင်ခြင်းဆိုတဲ့ criminal justice ကိုအခုခုပြောင်းကာလတရားမျှတမှုရှာဖွေရေးလုပ်ငန်းစဉ်လေးမှာထည့်သွင်းထားရတာလဲဆိုလို့ရှိရင်ဒီကျူးလွန်ခဲ့တဲ့ပြစ်မှုရာဇဝတ်မှုတွေအတွက်ဥပဒေရင်းရာတာဝန်ခံထားမှုတွေအတွက်ရည်ရွယ်ပါတယ်အဲ့တော့ဒီနေရာမှာဥပမာလေးတစ်ခုပြချင်တာကတော့ Greek နိုင်ငံမှာဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်တစ်ခုကိုဥပမာပြီးပြောကြားချင်ပါတယ်ဆွေးနွေးချင်ပါတယ်ဒီ Greek နိုင်ငံမှာ1968ခုတုန်းကဒီ April ပေါ့နော် 1968 April မှာစစ်အာဏာရှင်တွေကအာဏာသိမ်းမှုဖြစ်သွားခဲ့တယ်။အဲ့မှာဖွဲ့စည်းပုံအခြေခံဥပဒေကိုရှုံးသိမ်းပြီးတော့မှစစ်အုပ်ချုပ်ရေးဥပဒေကိုကျင်းပခဲ့တယ်ပေါ့နော်။နောက် 1983 ရောက်တဲ့အခါမှာဒီ Athen Polytechnic မှာဖြစ်သွားခဲ့တဲ့ဆန္ဒပြပွဲပေါ့နော်။အဲ့ဆန္ဒပြပွဲမှာဒီကျောင်းသားထောင်ပေါင်းများစွာကိုဖမ်းဆီးတာတွေ၊နေရာရအောင်နှိပ်စက်တာတွေလုပ်ခဲ့တယ်။နောက်ပြီးတော့တက်ဖြတ်မှုတွေထုတ်ခဲ့ရပါတော့ဒီ1984ရောက်တဲ့အခါမှာအဲ့ဒီစစ်အာဏာရှင်တွေကဒီစိုက်ဘက်ကျွန်းစုကိုကျူးကျော်ပြီးတော့မှအဲ့ဒီတာမှာသွေးဆွတ်တန်ကိုဥပဒေပြုတ်လုပ်ပြီးတော့မှအာဏာသိမ်းမှုတွေလှုပ်ဆောင်ခဲ့တယ်1985ရောက်တဲ့အခါမှာအဲ့စစ်အာဏာရှင်တွေရုံးတဲ့စစ်ဆေးမှုတွေလုပ်တဲ့အခါမှာဒီထိပ်ပိုင်းကောင်းဆောင်150ကျော်ညှဉ်းပန်းနှိပ်စက်မှုလုံးကြံတက်ဖြတ်မှုနဲ့နောက်ဖွဲ့စည်းပုံအခြေခံဥပဒေကိုတရားမဝင်ရပ်ဆိုင်ခြင်းဆိုတဲ့ဒီလိုကောင်းစဉ်တွေတက်ပြီးတော့မှရုံးတင်စစ်ဆေးဖြစ်ပေးတာကိုလုပ်ခဲ့ပါတယ်။နောက်ပြီးတော့ဒီတခြားသောထောင်ပေါင်းများစွာသောသူတွေကိုလည်းဒီအစိုးရပိုင်းနဲ့အုပ်ချုပ်ရေးပိုင်းယာတုတွေကနေပြီးတော့မှဖျက်ရှားဖြစ်ခဲ့တယ်။ဒါဆိုလို့ရှိရင်အာဏာသိမ်းမှုနောက်ပိုင်းမှာဒီနိုင်ငံရေးမှာရှိနေတဲ့စစ်အာဏာရှင်တွေနဲ့သူတို့နဲ့ပတ်သက်ဆက်နွယ်နေတဲ့သူတွေကိုရှင်းလင်းပြခဲ့တဲ့လုပ်ရပ်တစ်ခုပဲဖြစ်ပါတယ်။အဲ့တော့ဒါဘာကိုပြတာလဲဆိုလို့ရှိရင်ကျွလွန်ခဲ့တဲ့ပြည်မှုရာဇဝတ်မှုတွေအတွက်ဥပဒေရတာဝန်ခံခိုင်းခြင်းရဲ့ဥပမာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီတရားစီရင်ရေးဆိုတဲ့အရာကိုဒီတရားမျှတမှုရှာဖွေရေးလုပ်ငန်းစဉ်မှာထည့်သွင်းထားခြင်းမျိုးဖြစ်ပါတယ်။နောက်တစ်ချက်ကတော့ဒီပြည်ထောင်ကနေကျွလွန်နေမှုဆိုတဲ့အရာတွေနောက်တရားစွဲခံရခြင်းကနေပြီးတော့မှကျွလွန်နေမှုဆိုတဲ့စံဝန်ကိုအဆုံးသတ်ဖို့အတွက်ရည်ရွယ်ပြီးတော့မှဒီတရားစီရင်ရေးကိုကုပြောင်းပါလာတရားမျှတမှုရှာဖွေရေးရလုပ်ငန်းစဉ်တစ်ခုအနေနဲ့ထည့်သွင်းထားခြင်းမျိုးဖြစ်ပါတယ်။နောက်တစ်ခုကတော့ဒီလူတဦးကိုသူချွေးယူခဲ့တဲ့ပြည်မှုတွေအတွက်ပေါ့နော်ရေးရပြလာခြင်းအပြင်ဒီလူမှုပေါ်မှာလည်းပညာပေးနိုင်တဲ့တရားမှုတွေရှိတယ်လို့ယူဆပြီးတော့မှဒီလိုမျိုးထည့်သွင်းခဲ့ခြင်းမျိုးဖြစ်ပါတယ်။ဆိုလိုချင်တာကဒီတခြားသူတွေဟာဒီလူတဦးကပြည်မှုတစ်ခုချွေးယူနေအဲ့သူချွေးယူနှံခဲ့တဲ့ပြည်မှုအတွက်အပြစ်ပေးခံနေရတယ်ဆိုတာကိုတွေ့တဲ့အခါမှာအဲ့ဒီလိုမျိုးအပြစ်ပေးခံနေတဲ့အနေအထားတွေကိုတွေ့တဲ့တခြားသူတွေကအလားတူပြစ်မှုတွေကိုကျူးလွန်မှုတွန်းဆုတ်လာပါလိမ့်မယ်။အဲ့လိုမျိုးအကာအကွယ်တားဆီးရလုပ်စီခြင်းတဲ့အတွက်ကြောင့်မလို့ဒီတရားစီရင်ကိုထည့်သွင်းထားခြင်းမျိုးဖြစ်ပါတယ်။နောက်တစ်ခုကတော့တရားစီရင်စနစ်ရဲ့လုံဆောင်နိုင်ခြင်းကိုပြသဖို့အတွက်ထည့်သွင်းတာ။ဒါပါလို့ဆိုလိုတာလဲဆိုလို့ရှိရင်ဒီတရားစီရင်ကိုလုံဆောင်ခြင်းဟာလုံဆောင်နိုင်ခြင်းဟာတရားရေးစနစ်ဟာအပြစ်ပေးခြင်းလုပ်ငန်းတွေကိုလုံဆောင်နိုင်စေရှိတယ်။နောက်ပြီးတော့ဒီတရားရေးဟာ institution တစ်ခုအနေနဲ့အလုပ်လုပ်နေကြတာကိုပြသတယ်ပေါ့နော်။အဲ့လိုပြသဖို့အတွက်အဲဒီလိုမျိုးထည့်သွင်းတာ။ဒါအပြင်ဘာရှိသေးုံမလဲဆိုလို့ရှိရင်ဒီနိုင်ငံတော်ရဲ့ဥပဒေအာဏာစက်ကိုဖျက်ချက်ခြင်းအတွက်လည်းဒီလိုမျိုးထည့်သွင်းခြင်းပဲဖြစ်ပါတယ်။အဲ့တော့ဒီနောက်ထပ်အကြောင်းအရာတစ်ခုကတော့ဒီလူခွင့်ရေးတွေကိုကာကွယ်ဖို့ပဲလို့နော်။လူမျိုးချွတ်လုံနေတဲ့သူတွေကိုတရားစွဲတာတွေတရားစီရင်တာတွေလုပ်ခြင်းအပြင်လူခွင့်ရေးတွေကိုကာကွယ်အကအကွယ်ဖြစ်စေလို့ရည်ရွယ်တဲ့အတွက်အဒီတရားစီရင်တရားစွဲဆိုခြင်းဖြစ်စဉ်ကိုဒီအခုပြောင်းကာလတရားမျှတမှုလုပ်ငန်းစဉ်မှာထည့်သွင်းထားခြင်းဖြစ်ပါတယ်။အဲတော့ဒီစုကိုတာဝန်ခံခိုင်းပါလေဆိုတဲ့မေးခွန်းပေါ့နော်။အဲတော့ဒီဟာကလည်းမေးခွန်းထုတ်စရာဖြစ်လာပါတယ်။ဒီဖြစ်မှုကျွန်းတဲ့သူအားလုံးကိုတရားမကျန်ပြစ်ပြီးပြီးတော့ထောင်ထဲပို့ပြင်မလား။ဒါမှမဟုတ်အဲ့ဒီအာဏာရှင်နှစ်ထပ်ပေါ့နော်အရင်အုပ်ချုပ်ရေးကအထက်လူကြီးတာဝန်ရှိတဲ့သူတွေနဲ့အရာရှိတွေကိုလည်းရုံးနေစစ်ဆေးမလား
ဒါမှမဟုတ်ဒီအမိန်ပေးမှုအဆင့်ဆင့်မှာဒီအောက်ခြေအဆင့်ထိဝန်ထမ်းတွေရောတရားဆွဲမလားနောက်ပြီးဒီစိုးရွားတဲ့လုပ်ရက်တွေကိုလှုပ်ဆောင်ဖို့အတွက်အကူအညီပေးခဲ့တဲ့သူတွေရောဖြုတ်ထုတ်ပြင်မလားဒါတွေဟာလေဒီမိကုန်းထုတ်စရာတွေဖြစ်လာတယ်ပေါ့နော်နောက်ဒီတရားဆွဲဆိုခြင်းပုံစံမျိုးကြည့်မယ်ဆိုလို့ရှိရင်လည်းကျမတို့ကပုံစံ၃မျိုးနဲ့တွေ့နိုင်ပါတယ်။အဲဒါတွေကတော့ဤရင်းတရားစီရင်ရေး၊ပြပတရားစီရင်ရေး၊နိုင်ငံတကာတရားစီရင်ရေးဆိုပြီးတော့မှပုံစံ၃မျိုးနဲ့ကျမတို့ဒီတရားဆွဲတာကိုတွေ့နိုင်မှာပေါ့နော်။အဲတော့ဤရင်းတရားစီရင်ရေးကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့ကလည်းတွေ့နိုင်မှာလည်းပေါ့။အဲတော့တစ်ချက်ပြန်ကြည့်ကြအောင်။အဲ့တော့ဤရင်းတရားစီရင်ရေးလုပ်မယ်လို့စီစဉ်နေအစိုးရတွေကလည်းပြောင်းသွားပြီ။ဒီမိုကရေစီကိုလည်းတွားနေပြီ။ဒါပေမဲ့လည်းဒီကျူးလွန်နေတဲ့သူတွေဟာအာဏာတွေဆက်ရှိနေပါဝါတွေရှိနေပြီလေပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းပါဝါမရှိတော့ဘူးသို့တော်လည်းပဲလက်ရှိတက်လာတဲ့အစိုးရပေါ်မှာလွှမ်းမိုးမှုတွေခြေလှယ်မှုတွေရှိနေသေးတယ်ဆိုရင်ဒီပြည်တွင်းတရားစီရင်ရေးဟာအခက်အခဲအများကြီးရှိနေပါတယ်ဥပမာကျမတို့နိုင်ငံပေါ့နော်ကျမတို့နိုင်ငံမှာဆိုလို့ရှိရင်နေပေါင်းများစွာဒီစစ်အာဏာရှင်ရဲ့လက်အောက်မှာနေခဲ့ရတယ်အဲ့2011ကနေပြီးတော့မှ2020ထိပေါ့နော်စေစုနှစ်တစ်ခုစာဒီဒီမိုကရေစီပူပြောင်းကာလကိုရရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒီလိုမျိုးဒီမိုကရေစီပူပြောင်းကာလကိုစေစုနှစ်တစ်ခုတာရရှိခဲ့ပေမဲ့လည်းအရင်နှောင်းကဒီစစ်အာဏာရှင်တွေကျူးလွန်ခဲ့တဲ့ကျူးလွန်ခဲ့မှုတွေပေါ်မှာတရားမျှတမှုတွေကိုကျွန်တော်တို့ပြည်သူတွေကမရှာဖွေနိုင်ဘူးအကြောင်းလေအကြောင်းလေဆိုတော့အဲ့ဒီအာဏာရှင်တွေကအာဏာကြီးဆက်ရှိနေတယ်။နောက်ပြီးတော့ဒီတက်လာတဲ့အယတားအစိုးရပေါ်မှာလွှမ်းမိုးချေလဲမှုတွေရှိနေသေးတယ်။အဲ့ဒီအတွက်ကြောင့်မလို့သူတို့ကိုပြည်တွင်းမှာတရားစီရင်ဖို့မဖြစ်နိုင်ခဲ့ဘူး။ဒါကြောင့်ဒီပြည်တွင်းတရားစီရင်ရေးကိုအသုံးပြုမယ်ဆိုလို့ရှိရင်လေကျမတို့ကအခက်အခဲတွေရှိရစေတာကိုပြင်ပြခြင်းဖြစ်ပါတယ်။နောက်ပြပတရားစီရင်ရေးပေါ့နော်။ဒီအနေနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ဒီပြည်တွင်းတရားရုံးစနစ်ကအလုံးမဖြစ်တဲ့အခါမှာကျမတို့က Universal Jurisdiction လို့ခေါ်တဲ့ဒီတက္ကသိုလ်ဆိုင်ရာတရားမျှတ sorry တက္ကသိုလ်ဆိုင်ရာတရားစီရင်ရေးဆိုတဲ့အရာကိုဆွဲကင်ပြီးတော့မှတရားစွဲလိမ့်ရှိပါတယ်။အဲ့တော့ဒီ Universal Jurisdiction ဆိုတာဘာလဲဆိုတာကိုကျမဒီမှာတစ်ချက်လောက်နည်းနည်းဆွေးနွေးချင်ပါတယ်။နော်ဒီတက္ကသိုလ်ဆိုင်ရာတရားစီရင်ရေးဆိုတာကတော့ဘယ်လိုကိစ္စရပ်တွေမှာကျင့်သုံးလဲဆိုလို့ရှိရင်အဲကျူးလွန်ခဲ့တဲ့ပြစ်မှုဟာဒီလူတရားပေါ်မှာပဲမဟုတ်ဘဲနဲ့လူသားအလုံးပေါ်မှာကျူးလွန်နေပြစ်မှုဖြစ်နေတယ်။ဒါကြောင့်ဘယ်နိုင်ငံကမဆိုရာဇဝတ်မှုအစီရင်ပိုင်ခွင့်တောင်းဆိုနိုင်တယ်ဆိုတဲ့အချက်ပေါ်မူတည်ပြီးတော့မှဒီတက္ကသိုလ်ဆိုင်ရာတရားစီရင်ခွင့်ဆိုတဲ့ Universal Jurisdiction နဲ့နိမိတ်ကိုတောင်းဆိုတက်မှတ်ကြတယ်။သဘောတရားကတော့အဲဒီပြစ်မှုကျူးလွန်နေသူတွေဟာဘယ်လူမျိုးဖြစ်ဖြစ်ဘယ်နိုင်ငံမှာနေထိုင်တာဖြစ်ဖြစ်နောက်ပြီးတရားစွဲတဲ့နိုင်ငံနဲ့ဘယ်လိုဆက်ဆံရေးရှိနေပြီဖြစ်စေသူကအဲ့လူတွေကိုဒီသူ့ရဲ့မူလနိုင်ငံမဟုတ်တဲ့တခြားနိုင်ငံတနိုင်ငံမှာတရားစွဲဆိုနိုင်တာပေါ့နော်အဲ့လိုအနေထားကိုပြောတာပါနောက်ပြီးတော့သူတို့ကျူးလွန်နေတဲ့ပြစ်မှုတွေကအဲ့ဒီတရားစွဲဆိုတဲ့နိုင်ငံရဲ့စီရင်ပိုင်ခွင့်နဲ့ပဲပြင်ပမှာကျူးလွန်နေတဲ့အတိုင်းမှာတိုင်အောင်တော့မှတရားဆက်ဆိုမှုပြုလုပ်နိုင်တယ်။ဒါကိုကျမတို့ကဘာလို့ခေါ်လဲဆိုလို့ရှိရင် Universal Jurisdiction လို့ခေါ်ပါတယ်။တော့ဒီလိုမျိုး Universal Jurisdiction ကိုလက်ခံထားပြီးတော့မှတခြားပြပနိုင်ငံတွေမှာတရားဆက်ဆိုမှုပြုလုပ်နိုင်ရှိကြပါတယ်။အော်ဥပမာနဲ့ပြောမယ်ဆိုလို့ရှိရင်ပေါ့နော်အခုလက်ရှိကျမတို့နိုင်ငံဒီတရားစီရင်ရေးကအာဏာရှင်ရဲ့လက်အောက်မှာအာဏာရှင်အလိုကျဆောင်ရွက်နေရတဲ့အနေအထားဖြစ်နေတယ်။နောက်ပြီးတော့ဒီတရားစီရင်ဆိုင်ရာလွတ်လပ်ခွင့်တွေလည်းပျောက်ဆုံးနေတယ်။တရားရေးကအလုံးမလုံးဘူးလို့ပြောလို့ရတယ်ပေါ့နော်။အဲ့တော့ဒီလိုအမျိုးအနေအထားမျိုးမှာဆိုလို့ရှိရင်ဒီကျမတို့ကတခြားနိုင်ငံဥပမာအခုလက်ရှိဆိုလို့ရှိရင်ဒီတူရကီလိုမျိုးဩစတြေးလျလိုမျိုးပေါ့နော်။အဲ့လိုနိုင်ငံတွေမှာသွားပြီးတော့မှအခုဒီစစ်အာဏာရှင်တွေကျူးလွန်တဲ့ပြစ်မှုတွေကိုစုဆောင်းပြီးတော့မှတရားစွဲဖို့ပြင်ဆင်နေတာကိုတွေ့နိုင်ပါတယ်။ဒါဆိုလို့ရှိရင်ပြပတရားစီရင်ရေးကိုကျမတို့ကြိုးစားရှာဖွေနေရလို့ကျမတို့ပြောလို့ရပါနောက်တစ်ခုကတော့နိုင်ငံတကာတရားစီရင်ရေးပေါ့နော်ဒါကြည့်မယ်ဆိုလို့ရှိရင်ဒီနိုင်ငံတကာမှာဖြစ်ပျက်နေတဲ့ international crime တွေပေါ့နော်အဲဒီဒီဇာရာဇဝတ်မှုတွေဥပမာနဲ့ဆိုလို့ရှိရင်တော့ဒီ genocide ပေါ့နော်ဒီလူစုလိုက်ပြောင်းလိုက်တက်မှုတွေနောက် crime against humanity တို့ခေါ်တဲ့လူသားမျိုးနွယ်တွေပေါ်မှာကျူးလွန်နေပြမှုတွေဒီလိုအမှုတွေမှာဆိုလို့ရှိရင်ဒီကမ္ဘာအဆင့်တရားစီရင်ရေးကျမတို့တရားစွဲဆိုလို့ရှိတာ
ဘယ်ဒီမှာဆွဲလဲဆိုလို့ရှိရင်ဒီကုလသမဂ္ဂရဲ့ပြည်မတရားစီရင်ရေးအဖွဲ့ဖြစ်တဲ့ ICJ ပေါ့နော် International Court of Justice လို့ခေါ်တယ်ဒီကမ္ဘာတရားရုံးပေါ့နော်တရားရုံးနေနောက်ပြီးတော့ ICC လို့ခေါ်တဲ့ International Criminal Court ပေါ့နော်လူမျိုးဒီဆိုင်ရာရာစုတရားရုံးနေအဲ့ရုံးနေမှာကျမတို့ဟာဒီနိုင်ငံတကာတရားစီရင်ရေးကိုလက်ခံထားပြီးတော့မှတရားစွဲဆိုလို့ရှိပါတယ်အဲ့တော့နောက်တစ်ခုကတော့ကျမတို့ကဒီတရားစီရင်ရေးတရားစွဲဆိုခြင်းလုပ်ငန်းစီတွေတော့လုပ်နေတာဟုတ်ပါတယ်။အဲ့မှာရောလွယ်ကူရက်လားစိတ်ခွန်မှုတွေရှိနေသလား။ဒါတွေကလည်းကျမတို့လေ့လာရမယ့်အရာတွေဖြစ်ပါတယ်။ဟုတ်ကဲ့စိတ်ခွန်မှုတွေရှိနေပါတယ်။အဲ့မှာတော့နည်းကျမတို့စိတ်ခွန်မှုကတော့ဘယ်သူ့ကိုအပြစ်ပေးရမှာလဲဆိုတဲ့ဆုံးဖြတ်ချက်ကိုဘယ်အဖွဲ့ကပြုလုပ်မှာလဲပေါ့။အဲ့တော့ဒါကတော့ရှင်းပါတယ်။နိုင်တဲ့ဖွဲ့ကလည်းပြုလုပ်မယ်အနေထားပေါ့နော်။နောက်တစ်ခုကတော့ဒီညီငယ်ကြီးတွေဆွေးနွေးတဲ့အခါမှာဒါမှမဟုတ်လို့ရှိရင်ဒီအစိုးရတရက်ကနေပြီးတော့မှအခြားအစိုးရတရက်ကိုအာဏာလွှဲပေးတဲ့အခါမှာအဲ့လိုလွှဲပေးတဲ့အခါမှာဒီစိုးရတဲ့ရာဇဝတ်မှုကျွလွန်နေတဲ့သူတွေကိုလူငယ်ချက်စာပင်ပေးလိုက်တာတွေနောက်တရားစွဲခံရခြင်းကနေကင်းထုတ်ပင်ပေးလိုက်တာတွေဒီလိုမျိုးတွေရှိလာမယ်ဆိုရင်လည်းဒါဟာကျမတို့ဒီကုပြောင်းခါတာတရားမျှတမှုရှောက်ဖို့ရေးလုပ်ငန်းစဉ်တွေတွားပြီးတော့မှထိခိုက်မှုဖြစ်စေပါတယ်ဥမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီချီလီနိုင်ငံမှာပေါ့နော်အဲပူချုပ်ပီနိုချက်ပေါ့သူကသူနဲ့သူ့ရဲ့ကြံရပါတယ်ဟိုတသက်တာပြည်တိုင်းကျင်းလက်ခွင့်ကိုပေးခဲ့လိုက်ဒီလိုလုပ်ခြင်းအပြင်သူကသူနဲ့အပေါင်းပါတွေကိုတရားစွဲဆိုအပြည့်ပေးခံရမယ်အရေးကနေပြီးတော့မှကာဝယ်ပေးထားခဲ့တယ်ပေါ့နော်ဒီလိုအနေထားမှာဆိုလို့ရှိရင်တော့ကျွန်တော်တို့က transition နဲ့ justice ကိုရရှိဖို့ခက်ခဲသွားတယ်ပေါ့နော်နောက်တစ်ခုကတော့ဒီညားပြလာတဲ့တရားစွဲဆိုမှုတွေကိုဘယ်လိုကင်တယ်မလဲပေါ့အဲ့ဘာကိုပြောတာလဲဆိုရင်တရားရေးရဲ့ကံတွင်နိုင်စွမ်းပေါ့နော်အဲ့တော့ဒါကလည်းစင်ခုံမှုတစ်ခုပဲဖြစ်ပါတယ်အဲ့ဒီချက်ကတတော်ကိုပဲအရေးကြီးတယ်ကျွန်မတို့ပြောလို့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီပဋိပက္ခဖြစ်ပွားနေတဲ့အချိန်မှာဆိုရင်တရားရေးစနစ်ရဲ့လုံခြုံနိုင်စွမ်းဆူဆူဝါးဝါးကိုပဲထိခိုက်ခံရလို့ရှိတယ်ပေါ့နော်နောက်ပြီးတော့ဒီအရေးအတွက်များပြားတဲ့တရားဆွတ်ဆွမှုတွေကိုကံတင်နိုင်စွမ်းလည်းမရှိတာလည်းဖြစ်နိုင်တယ်ဥပမာနဲ့ဆိုလို့ရှိရင်ဒီရဝန္ဒာမှာပေါ့နော်အဲဒီရဝန္ဒာနိုင်ငံမှာလူမျိုးတုံးတက်ဖြတ်မှုတွေဟာလူပေါင်း300,000ကျော်ပြည်မှုကျူးလွန်နေတာတွေ့ရတယ်ပေါ့နော်ဒီအချက်ကဆိုလို့ရှိရင်ဒီရဝန္ဒာမှာရှိနေတဲ့တရားစီရင်ဆဲကိုကြီးစွာဝင်ထုတ်ဝေပြီးဖြစ်စေခဲ့တယ်ပေါ့နော်ဒီကျူးလွန်နေတဲ့သူအားလုံးကိုတရားစွဲဆိုအပြစ်ပေးဖို့ပဲဆိုလို့ရှိရင်ဒီတွက်ကြည့်လိုက်တဲ့အခါမှာနှစ်ပေါင်း180လောက်ကြာနိုင်တယ်လို့ခန့်မှန်းနေပေါ့နော်အဲ့ခါကျတော့ဒီလိုမျိုးတရားရေးရဲ့အတိုင်းအတာနိုင်စမ်းကလည်းဒီ transitional justice ရဖို့အတွက်စင်ဖော်မှုတစ်ခုဖြစ်လာစေပါတယ်။နောက်တစ်စင်ဖော်မှုကတော့ဒီပြစ်မှုကျူးလွန်နေတဲ့သူကိုဖြစ်တယ်ပြီးတဲ့နေရာမှာညှတ်မှတ်ခံစီဖို့နောက်ဘယ်လိုက်မှုချင်းဖြတ်ချဆမှုတွေမရှိသေးဘူး။ဘယ်လိုစီမံဆောင်ရွက်မလဲဆိုတဲ့အစီအမံတွေချမှတ်ဖို့ရောအဆင်ပြေလွယ်ကူပါမလား။ဒါတွေဟာလည်းစင်ဖော်မှုတွေဖြစ်ပါတယ်။နောက်တဲ့စင်ခေါ်မှုတစ်ခုကတော့ဒီပြစ်မှုဆိုင်ရာတရားစွဲဆိုခြင်းကရောတရားမျှတမှုကိုပေးဆွနိုင်မှာလားပေါ့အဲ့တော့ဒါလည်းစင်ခေါ်မှုတစ်ခုဖြစ်ပါတယ်အဲ့တော့ဒီစိုးရတဲ့ပြစ်မှုကျူးလွန်ခံရတဲ့သူတွေအတွက်ကတော့ဘယ်လိုကူစားမှုကမှလုံလောက်မှာတော့မဟုတ်ပါဘူးနောက်ပြီးတော့ဘယ်လိုစီရင်ချက်ကမှလည်းဆုံးရှုံးသွားခဲ့တဲ့ခြေရောက်တစ်ဖက်ကိုပြန်လည်စားထုတ်ပေးနိုင်မှာမဟုတ်တယ်လို့ဘယ်လိုငွေကြီးပမာဏကမှတည်သွားပြီဖြစ်တဲ့ကလေးငယ်ကိုပြန်ပြီးတော့မှအသက်သွင်းပေးနိုင်မှာမဟုတ်ပါဘူးနောက်ကြောင်ဘယ်လိုပဲနေပေါ့နော်အားလုံးလက်ခံနိုင်တဲ့ဖြစ်ချင်းတစ်ချက်တစ်ခုကတော့ပေါ်ထွက်လာဖို့ကအလွန်ပဲခက်ခဲမှာဖြစ်ပါတယ်အဲ့တော့ဒီ transitional justice လုပ်ငန်းစဉ်တွေရဲ့ဒီမိမာပါတဲ့တရားဆွဲဆိုခြင်းတရားစီရင်ခြင်းလုပ်ငန်းစဉ်ပေါ်မှာဒီဆွေးနွေးမှုကတော့ဒါလောက်ပဲဖြစ်ပါတယ်ကျင်းရှိနေတဲ့လုပ်ငန်းစဉ်တွေကိုတော့နောက်လာမယ့်အပိုင်းတွေမှာဆွေးနွေးဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်